စတေးရနေတိုင်းလည်းအများနဲ့ကိတ်မို့လေသူ့ surprise အများနဲ့တိုက်ရအဖြေအဖြေစပြီးတဲ့နေ့ပေါ့နော်အဲ့ဒီကကိုရီကိုရီအတွက်ဒီလိုပြောင်းလဲဖို့အတွက်စပြီးဟိုဆက်ဆဆင်းနေဆိုတော့လေအဲ့ဒီလာတိုင်းပေါ့ကအများနဲ့ surprise လူမျိုးကြီးကို roll ရမင်းကိုနေမမေးရဘူးနော်ပဲကိတ်မို့ရေပေါ့ပီတီဖြစ်တာပေါ့နော်အာလက်ထက်တဲ့နေ့မှရေမဟုတ်ဘဲနဲ့အဲ့လိုကိုအဖြေပေးလိုက်တဲ့နေ့လေးကိုသူကအများနဲ့အမှတ်တရလုပ်ပေးတယ်အာကိတ်မုံခွဲပေးတယ်ကပန်းစီလေးအများနဲ့ပေးတယ်လက်ဆောင်လေးတစ်ခုတစ်ခုအများနဲ့ပေးတယ်ဘသူကပို့ချစ်တယ်လို့ပြောပြချက်အဲ့မေးခွန်းတက်တာဘူးပါပဲအတူတူပဲဘူးပါပဲဖြစ်တာကလွန်ခဲ့တဲ့23ရက်ဟိုဟာ17လတုန်းကကြတော့မတို့ကအဲ့ဒါကဟိုဟာပေါ့သူဘယ်လိုပြောရမလဲအဲ့မှာမင်္ဂလာဦးဆုံးကျွေးတာပေါ့ငါးစုတာဖုံဖုံရှိမှာဆုံးကျွေးတဲ့နေ့ပေါ့အဲ့နေ့ကဖြစ်ချင်တော့လေအမကအလုပ်တွေရှုပ်ပြီးတော့နောက်ကထိန်ပေါ့နော်ကထိန်အတွက်လည်းအဲ့လိုမျိုးလူအပ်တာတွေလုပ်နေချိန်ကြတော့လေအဲ့ကို anniversary ကိုမေ့သွားတာမေ့သွားတော့ဘာမှမလုပ်လိုက်ရအောင်ဒီလားပြူးချောင်ချောင်လေးနဲ့လေသူပြောတော့မှလေကွာလေတောင်းပန်ရတာအဲတောင်းပန်ပါတယ်ရွှေတကယ်မေ့သွားတယ်ဗော23ရက်နေ့ကို तू ကတတိယတယ်ကိုကမေ့နေရအဲအဲ့ဒါနဲ့အခုကြအဲဒီလိုအဲ့လိုကိုကမေ့ခဲ့တာဆိုတော့ဒါအကျွေးပြန်ဆက်ရမှာပေါ့နော်နောက်တစ်ခုပြီးတော့ तू ကအဲ့လိုအလှလောက်တာပါကြီး तू ကအယံဝါသနာပါတယ်ဆိုတော့ကဲဒါဆိုလို့ရှိရင်တော့ဒီ4ရက်နေ့လက်မှတ်ထိုးတဲ့နေ့လေးကိုတော့ဒါကိုလည်းအရန်လူကျင်နေတာဖြစ်တဲ့အတွက်ဒီလိုမျိုးအများတန်းဒီမိသားစုတွေကိုထက်မဲ့စတုတီတာကျွေးတာပေါ့နော်အဲ့လိုမျိုးလေးထက်ကျွေးရအောင်ဆိုပြီးတော့စီစဉ်လိုက်တာပါမရှိပါဘူးမရှိပါဘူးသူကစိတ်မစိုးတတ်ဘူးပြီးဝနားလိုက်ပြီးပါလေဟုတ်ဟုတ်ကဲ့ဘာမှစိတ်စိုးတာမရှိဘူးဒါပေမဲ့ပြောပြတာပေါ့နော်အဲ့ဒီတော့ရှိတယ်ဘယ်လိုအစီအစဉ်ဆွဲမလဲဆိုတဲ့ဥစ္စာအဲ့လိုလေးတော့အာ PT ကတော့ဘယ်လိုပြောမလဲဆိုရင်အမားတို့ကကိုရီရှာနေတာလူတိုင်းကပတ်စံရှာကြတယ်ပတ်စံရှာကြတဲ့နေရာမှာအာကိုရှာတဲ့ပတ်စံရဲ့တက်ကက်တစ်ခုတော့ရှိရမယ်ပေါ့ငါဘာလုံးမလို့လဲငါတထည်ကြီးဖြစ်ချင်လို့လားအာငါဘာလုံးချင်လို့လဲအင်ကြီးဆောက်အကြီးဆောက်ချင်လို့လားအဲလူတိုင်းမှာပေါ့နော်ကိုယ့်ရဲ့ဒါဘိုးကလူတိုင်းမှာရှိရပေါ့ဒါပေမဲ့အမားတို့ကကြတော့ပတ်စံရှာတာလှူကျင်နေမတောင့်မတနဲ့ပေါ့နော်ပြည့်ပြည့်စုံစုံအခုထက်လဲလှူနိုင်တဲ့လောက်ကလှူနိုင်လေလှူလေပေါ့နော်ကိုတက်နိုင်တဲ့လောက်ကလှူမှာပေါ့နော်အဲ့တော့ဒီလိုလုပ်ရတယ်နောက်ပြီးတော့ဒီသာသနာအထောက်ပံ့ဖြစ်မဲ့ဖရားတဲတာတို့ကြောက်ဆောက်တာတို့ဒါမျိုးလေးတွေလုပ်နေရတယ်ဆိုရင်အရင်ချမ်းသာမသွားရင်တော့မှအမားတို့ပြည့်စုံပါတယ်အဲအဲ့ဒီ PT မျိုးလေးနဲ့ပဲအများနဲ့ရှင်းတတ်ပါတယ်ပေးဦးကိုလည်းသူ့ကိုဘာမှမပေးဘူးမပေးဘူးသာသူကအဲ့လိုအခုတခါနဲ့ကိုအဲ့လိုမျိုးလေးပေးတာတဲ့သူကအဲ့လိုပစ္စည်းပေးတာတဲ့ဒါဆိုသူ့ကိုဒါအမှတ်တရလုပ်ပေးတာပေါ့နော်အဲ့ဒါမျိုးသူကလူကျင်တာအဲအဲ့တော့ကိုကပစ္စည်းဝယ်မပေးတော့ဘူးဒါပဲပြလိုက်တယ်အခုတန်းလုံးနေရတယ်ကိုကတော့အဲ့လိုမျိုးပေါ့နော်အဲ့လိုကိုစိတ်ချမ်းသာဒါပေမဲ့စတေးရနေတိုင်းလည်းအများနဲ့ကိတ်မို့လေသူ့ကို surprise အများနဲ့တိုက်တယ်ဒါစတေးရနေမှာသူနဲ့အကူနဲ့သူစပြီးအဖြေပေးတဲ့နေ့ပေါ့နော်အဲ့ဒီကိုအမှတ်တရအနေနဲ့အများနဲ့လားစင်မပြတ်ဘူးပေါ့ဒီနေ့ဒီသက်သေးဘူးတယောက်နဲ့တယောက်ပါရောဘယ်သူကပို့ချစ်တယ်လို့ပြောပြခြင်းလဲတယောက်နဲ့တယောက်ဟမ်အဲ့ဒါမေးခွန်းတက်တာတူပါပဲတူပါပဲတူတူပဲဟုတ်တူတူပါပဲဘာကြောင့်လဲဆိုတော့လေကျတို့တွေအားလုံးကအုံနောက်နဲ့ရောနှလုံးသားနဲ့ရောညှိထားကြတာဖြစ်တဲ့အတွက်အကုန်လုံးကအတူတူတာတူညီမျှပါပဲအမေခုနကတော့အကိုပြောလေစတေးရဲ့နေတိုင်းအမေ surprise လုပ်ပေးပြီးတာကြောင့်ဟုတ်တယ်အဲ surprise ရောအမှတ်တရနေ့လေးဖြစ်တယ်လေအဲ့နေ့ကကိုသူနဲ့စပြီးတော့ဟိုအဖြေစပြီးတဲ့နေ့ပေါ့နော်အဲ့နေ့ကကိုရီအတွက်ဒီလိုပြောင်းလဲဖို့အတွက်စပြီးဟိုဆက်ဆဆင်းနေ့ဆိုတော့လေအဲ့လာတိုင်းပေါ့ကအများနဲ့ surprise လူမျိုးကြီးကို roll ရမင်းကိုနေမမေးရဘူးနော်ပဲကြည့်ဖို့ရေပေါ့လူမျိုးကြီးကို room မေးဖို့နေမမေးရဘူးနော်မဟုတ်ဘူးလေဒီတော့အဲ့လိုမဟုတ်အမှတ်တရဒိဋ္ဌိကအနည်းငယ်ရှိနေတဲ့အပေါ်မှာတော့
နည်းနည်းလေးပြောပြပါဘူးဘယ်လိုမျိုးလေးပီတိဖြစ်မှာပီတိဖြစ်တာပေါ့နော်အလက်ထက်တဲ့နေ့မှရေမဟုတ်ဖဲနဲ့အဲ့လိုကိုယ်ဖြည့်ပေးလိုက်တဲ့နေ့လေးကိုသူကအမြဲတမ်းအမှတ်တရလုပ်ပေးတယ်ကိတ်မုံခွဲပေးတယ်ကပန်းစီလေးအမြဲတမ်းပေးတယ်လက်ဆောင်လေးတစ်ခုတစ်ခုအမြဲတမ်းပေးတယ်အဲ့ခါကျတော့လာတိုင်းလာတိုင်းကကိုယ်ကကိုယ့်အတွက်ကအစ်စ်တစ်ခုလို့ပေါ့နော်ဘဝကြီးအစ်စ်တစ်ခုမလို့ပြန်ပြန်ပြီးခွန်အားတွေပြန်ပြန်ပြည့်လာတယ်နောက်ကျေးဇူးလက်တယ်မှာတယ်အဲ့လိုမျိုးလေးသူတတိတရအမြဲတမ်းလုပ်ပေးနေလို့လေအမားတို့ကဘရောမအဲ့လိုမျိုးပေါ့ဟိုပြင်းတိပြင်းချောက်အိမ်တော်ရင်မျိုး ADS အိမ်တော်ရင်မျိုးဖြစ်မသွားနိုင်ဘူးပေါ့နော်အဲ့လိုမျိုးလေးအတွက်လည်းကျေးဇူးအများကြီးတင်ပါတယ်ချစ်တဲ့တစ်ခါပြောတိုင်းပါပေးရဟောဘာချစ်တဲ့တစ်ခါပြောရင်တော့ပြရမှာမဟုတ်သူကလေအမြဲတမ်းပေးလို့ရှိရင်တခုခုပေါ့နော်အကိုအမကိုချစ်လားပေါ့အဲ့လိုမျိုးinterview တွေကမေးကြတယ်မေးလို့ရှိရင် तू อ่ะလေမေးတဲ့မေးခွန်းရှိကို तू အဖေကရောက်မသွားဘူးဘာလို့လဲ तू ရှက်တာ哦ရှက်တော့ကျွန်တော်တို့ကပရာဟိတတွေပဲလုတ်သွားကြမှာပါအဲကျွန်တော်တို့နှစ်ယောက်ကကုသိုလ်ကောင်းမှုတွေလုတ်ပြင်းတော့ဖြတ်တန်းမှာပါကျွန်တော်တို့ပရာဟိတတွေပဲလုတ် तू အများနဲ့လေအချို့ interview တွေဆို तू အများနဲ့အဲ့လိုဖြေတော့လည်းမရှိဘူးလေအားကြောင့်အာ तू အများနဲ့အဲ့လိုဖြေရလေဖြေတော့အခါကျအမအဲ့လိုပဲ तू อ่ะအမြဲတမ်းဖြေတာဒါပေမဲ့အဲ့လိုဘာဖြစ်လဲဆိုတော့ဒီကကလေးတွေမေးတဲ့မေးခွန်းနဲ့ तू ဖြေတာနဲ့လွယ်အမရီရာကြိတ်ကြိတ်ပြောအဲ့တော့ဒီတစ်ခေါက်ကျတော့ तू ကိုဘာပြောထားလဲဆိုတော့ပရာဟိတတွေပဲလုံမှာပါကုသိုလ်တွေပဲလုံမှာပါလို့ဖြတ်တန်းသွားပြီအဲ့လိုပြောလို့ရှိရင်လာမေးတဲ့ကလေးတွေတယောက်ကိုမုံမိုး9000ပေးရမယ်ဒါအဲ့ဒါပြောထားတာအဲ့ဒါကြောင့်ရီးနေတာဒီအခုချက်တယ်ဆိုပြောမေးလိုက်ပါဘာရောက်လာလို့ကျွန်တော်မေးပြီးသွားပြီဟုတ်လားမေးပြီးတော့9000ဆိုတော့10000ကမ်းမေးလိုက်တော့ဆယ်ယောက်စာတစ်ခါတည်းမေးလိုက်တော့ကျအဲ့တော့လုံးနေပါလေတော့ကားတော့နော်အဲ့ဒါမပိုင်မရဘူးတိရကားတော့နော်အားလုံးကားတော့ပြီလုံးမှာရှေ့ဆက်ပြီးတော့လေအများနဲ့အဲ့လိုမျိုးပေါ့ဘိုးတို့ကဒီတက်ဒီတက်ဒီတက်ပို့ဘူးပေးမှာတစ်ကြိမ်တစ်ကြိမ်ရင်းနေလို့ရှိရနော်ကျိုးစားမှာဒီလုံးကတော့လုံးနေကြလားမိုင်းနဲ့ပြည့်ချင်မှာဘလို့ဖြစ်သွားတာလားကျွန်တော်အရင်လေးကလှုပ်တာလေဟုတ်ပါကိုပေါ့နော်ဟိုကျွန်တော်တင်မောလိုက်နေတဲ့နှစ်တိုင်းနှစ်တိုင်းမှာလဲကျွန်တော်အများနဲ့လိုအပ်တဲ့တကယ်လိုအပ်တဲ့နေရာတွေကိုကျွန်တော်ကတကယ်ထိရောက်အောင်ထိရောက်အောင်ပါနော်တွားလှူတန်းအဲဘုံကြီးကျောင်းနေမှာဆိုရင်အခုပရိဒါစတင်ပေးတယ်အဲ့မှာစပွဲကုန်တွေပါမရှိဘူးအဲ့ဒါဆိုကျွန်တော်အဲ့ကျောင်းအတွက်ပါနော်အကုန်ပြည့်ပြည့်စုံစုံပြည့်စည်ပေးတယ်ငွေချင်းတွေရောပေါ့အကုန်လုံးတင်မောသားတွေရောကိုကပတိန်ကစပြီးဂျန်နဲ့ညီကိုပေါင်းသင်းတွေအကုန်လုံးဒေါ်လာ100 200အဲ့လိုမျိုးလေးပေါ့နော်အဲ့လိုလေးစုပြီးတော့ကျွန်တော်ကနှစ်စဉ်နှစ်တိုင်းအများနဲ့တူတယ်ဟုတ်ရူရယ်လေရူပါတယ်ရှိလဲရူပါတယ်ကိုကရူပါဒါပေမဲ့အမေကိုကကိုတယောက်တည်းပေါ့ဘူးသူကကြာ80အေးတယ်လေနေတာအေးတယ်လို့ဖြစ်တယ်တခါလေကြာရင်ဟိုဘာပဲဖြစ်ဖြစ်လူစွာကိုကိုကတစ်ဖက်သက်ကြီးရူနေပြန်ရင်လည်းကြောင်တောင်ဝင်တယ်လေအဆင်မပြေဘူးအဲ့တော့သူနဲ့ကိုနဲ့တိုက်မတူတူအောင်လိုက်ညီရနေအမေသူ့ပုံပေါက်သွားတာအဲ့လို80အေးဆက်ဖြစ်သွားတာကိုလည်းဘာလာမေးမေးပရိုက်တာလုံးပါပဲဖြေမယ်အဲ့ဒါပဲဖြေတော့မှာကိုကြောက်တိုက်ပြမလို့တက်တယ်ရှက်တာရှက်တာဒါလည်းရူတာပဲလေဒီနေ့တိုင်းလည်းကိတ်မှုပြီးအဲ့ရူတာပဲပေါ့ရှက်တာရှက်တာဟုတ်တယ်လားဒီလိုလားစင်လာတိုင်းပြီးဖို့ဆိုတာဟုတ်တယ်လားဟိုရှိတင်မှလည်းရှိမယ်ပေါ့နော်ဒါအကူကတော့အမှတ်တရအနေနဲ့ကိုသူ့ကိုအမြဲတမ်းအမှတ်ရနေအောင်ဒါသူ့ surprise တိုက်တာပေါ့နော်အဲ့လိုမျိုးလုံးဝတခါကျသူမေးနေတဲ့အချိန်ကြီးမေးရအမခဏခဏအမကလေအိုးအိုးအခါကျအလုပ်တွေနဲ့ပေါ့နော်အလုံများတဲ့အချိန်တော့ပဲအလုံများသွားတဲ့အချိန်ဆိုမေ့သွားရင်အမေ့သွားပြီဆိုတဲ့အချိန်ကျတော့မှသူအဲ့ကိတ်မုံကြီးဂိုင်ဂိုင်မိဝင်ဝင်လာတာအခန်းထဲကိုเออบิ๊กเซอร์ไพรส์ไดเนี่ยแล้วจ้ะรู้สิปุ๊บเนี่ยเซอร์ไพรส์อย่างเกมโมตินเนี่ยนี่บาเลยเนาะแต่ปุ๊บอีซีนนี่บาใช่เออไอ้ลูกเราตูลงมาหมดปูบาไม่รู้แล้วจ้ะจ๋าจ๋าเลยเนาะเออกูอ่ะกูผุบอีจ๋าเลยตั้วเวไล่ตาจ๋าตรงตอกลองเนี่ยอะตินเกเลยเปลี่ยนเลยเนี่ยอย่างไรมาจ๋าเลยเนาะเออจ้าไอ้น้องชิงยอกจ๋าดิอกลงเกมโมผุบตินเนี่ยตัดกลงรู้สิเกมโมไซน์เนี่ยอกมวยกลงมาบ ဒါဒီအလူလေးရဆိုလို့ရှင်ရွှေကြီးရဲ့ဒီအမှုပညာနဲ့ပတ်သက်ပြီးအားပေးတဲ့ပိသက်တွေအတွက်ကောရွှေကြီးဖေဖေမေမေအတွက်ကောနောက်သူ့ရဲ့မရှိတော့တဲ့မေမေဒေါ်အေးသိန်းအခုရှိနေသေးတဲ့ဖေဦးတန်းထွန်းနဲ့အတူတူရွှေတို့ရဲ့ဒါကျေးဇူးရှိခဲ့မှုတွေကျေးဇူးရှင်တွေအားလုံးရဲ့အတွက်ကောနောက်ပြီးတော့တလုံစားမှုကျေးဇူးရှင်တွေ customer တွေရွှေကြီးကိုအားပေးကြတဲ့ customer တွေတရားချင်းစီအားလုံးရဲ့အတွက်ပူဇော်လှူပေးတဲ့အလူလေးဖြစ်ပါတယ်ဒါကြောင့်မို့လို့ရွှေတို့ရဲ့လှူတဲ့အလူလေးမှာဝိုင်းဝန်းတာတို့ခေါ်ကြရင်းနဲ့နောက်နောက်လည်းဒီထက်ပိုပြီးတူနိုင်တန်းနိုင်မှုမေတ္တာပို့ပေးပါလို့ရှိရရှိရလဲကြိုးစားနေပါမယ်လို့ပြောချင်ပါတယ်ကျေးဇူးပါကျေးဇူးပါရှင်